နေ့မှာတော့ဦးကကြည့်လိုက်တဲ့နဲ့ cheese အမြင်လေးနဲ့ပေါ့နော်အရန်စားလို့ကောင်းတဲ့ပါမုတ်ကလေးကိုလွယ်လွယ်ကူကူနဲ့လက်လုပ်ထားပါတယ်ဟဲ့မုံကဗီဒီယိုလေးနဲ့မတူHello recipe ကျူကဦးပါဦးကတော့ဒီနေ့မှာပေါ့နော် follow the recipe program အတွက်အာလူ cheese ပါမုတ်လုပ်ပြသွားမှာပဲဖြစ်ပါတယ်အာလူ cheese ပါမုတ်လုပ်ပြတဲ့နေရာမှာ oven လုံးဝမသုံးပါဘူးဒီပန်လေးနဲ့ပဲပါမုတ်ချစ်တဲ့အထိလုပ်ပြသွားမှာပါအဲ့တော့ဒီဗီဒီယိုလေးထဲရလို့ပဲစားကောင်းမကောင်းတော့ဦးနဲ့တူတူဆက်ဆောက်ကြည့်လိုက်ကြပါအောင်ရှင်ကဲပထမဦးဆုံးအနေနဲ့ဦးကပါမုတ်သားအတွက်ဂျုံကို290 gram ထည့်ပါမယ်နွားနို့ကို165 gram ထည့်လိုက်ပါမယ်အရေးဖြော်ထားတဲ့ထောပတ်30 gram လောက်ပေါ့နော်စားကိုနည်းနည်းလေးထည့်လိုက်ပါမှွေပါမယ်လာလဲစိတ်ပြွားကြီးလက်စွပ်လက်ချုပ်ပြွားကြီးဆိုတော့ပါမုတ်ကို operation ဝင်มาတော့မယ်ဂျုံမုံတော့နည်းနည်းနေသွားလို့ပဲဦးဂျုံမုံနည်းနည်းထည့်လိုက်မယ်နော်သူဟဲ့မုံကဗီဒီယိုလေးနဲ့မတူဂျုံတော့နည်းနည်းမဟုတ်တော်တော်များများရောလိုက်ရတယ်ဒါပေမဲ့ပါမုတ်သားလိုမျိုးတော့ဖြစ်လာပါပြီဟိုကဒီလိုပုံလေးရပြီဆိုလို့ရှိရင်ဦး plastic wrap လေးနဲ့ခဏဖုံးပြီးတော့ရေခဲတက်တာထဲမှာတနားရီလောက်နှာထားလိုက်မယ်နော်ဒီနေ့ဦးကကြောက်ကစုံဦးတစ်လုံးအာလူတစ်လုံးလုံးမယ်ကစုံလေးကိုအခွန်ခွာပြီးတော့ဟိုပါလဲ mashed potato လိုမျိုးလုပ်လိုက်မယ်နော်ရောက်ခမရင်ရောက်လို့ရှိရင်တော့ကစုံဦးကိုတစ်လုံးနဲ့တစ်ဝက်လောက်ကိုအခွန်ဖြစ်အောင်လုပ်လို့ဆိုပြီးတော့ခံချခံရမှာ mash လုပ်ဖို့အတွက်တီးလိုက်မယ်နော်ကစုံလေးလည်းအခုဆိုတော်တော်ကြည်နေပေါ့နော်အဲ့ဆိုလို့ရှိရင်မယောနီးထည့်လိုက်နော်ဒီကလို့အချိုကြိုက်တယ်ဆိုလို့ရှိရင်ဒီအဆင့်မှာတကြားတစ်စွန်းနှစ်စွန်းလောက်ထည့်လို့ရတယ်နော်ရပါပြီပါပြီတန့်ရှင်းလုပ်လိုက်ပါအောင်မယ် Cinderella လုံးကအဓိကအချိန်ကိုရောက်လာပြီပေါ့နော်ဒီဒိုရယ်အာလူရယ်ကစုံဥရယ် mozzarella cheese ရယ်ကိုပုံလုပ်တော့မှာဖြစ်ပါတယ်ပထမဦးဆုံးဂျုံလေးဖြူလိုက်ပါမယ်ဂျုံဖြူပြီးသွားပြီဆိုတော့လက်လည်းဖြူလိုက်မယ်နော်ကဲစီကြောင်ညာဒိုထုတ်ပြီးတော့ခဏလှိမ့်ပြီးသွားလို့ရှိရင်တဝက်ဝက်မယ်ဘာလို့လဲဆိုတော့ဥကဒီမှာကစုံဥနဲ့တစ်ခုအာလူနဲ့တစ်ခုလုံးမှာဆိုတော့လေဓာတ်လေးနဲ့တဝက်ဝက်လိုက်မယ်နော်ဒီဟာလှိမ့်တဲ့ခါကြလို့ရှိရင်လေအလဲနာကိုအရန်မပါသွားအောင်ယူဆိုင်ပြီနော် cheese ရယ် mashed potato ရယ်ထည့်ပါတော့မယ် cheese ကိုနည်းနည်းများများလေးထည့်လိုက်မယ်နော် cheese ထည့်ပြီးသွားပြီဆိုလို့ရှိရင်တော့ mashed potato ထည့်လိုက်ပါမယ်ပိတ်ဖို့လုပ်ရတော့မယ်နော်မျိုးတွန်းပြီးတော့လေတစ်ခုနဲ့တစ်ခုကတ်သွားရင်ရပြီနော်အပေါက်မရှိအောင်လို့လိုက်စိတ်လိုက်နော်ရူလာလေးနဲ့ထပ်လှိမ့်လိုက်အားကိုအများကြီးမသုံးမဲ့နဲ့လေဖြည်းဖြည်းချင်းပဲလှိမ့်ပြီးဘာလို့လဲဆိုတော့လေအားရမ်းများသွားလို့ရှိရင်အထက်အစာကြီးထွက်သွားမှာဆိုလို့လေပြပြလေးနဲ့ချက်စရာလေးဖယ်ထားလိုက်တော့မယ်ဖယ်ထားလို့ရှိရင်ဒီလက်ကလွတ်ကြတော့မယ်ကစုံလေးနဲ့လောက်ပါမယ်ပန်မှာပေါ့နော်ထောပတ်စီပူလေးပေးပြီးတော့ဒီဟာလေးတွေကိုကြော်ပါတော့မယ်ဒီနေ့ရဲ့အဓိကဇက်ဆောင်လေးကိုသုံးရမယ့်အချိန်ရောက်လာပါပြီဒါလေးထည့်ထောပတ်ကိုလည်းစီပူတက်ပြီးွားပြီဆိုတော့ဆွဆွဥရောပေါင်မုံလေးကိုထည့်လိုက်တော့မယ်နော်ဒီကခဏတော့လှန်ပေးဖို့လိုရသလားရကနေပဲထုတ်လိုက်တော့နော်โอ้စုံဟာလေးတင်လိုက်မယ်နော်ကဲဒါဆိုလို့ရှင်ရပါပြီဆရာလုံးကစကြည့်တော့ reference ကြည့်ထားတဲ့ video ထဲမှာသူတို့က honey နဲ့ပေါ့နော် honey နဲ့တို့စားလို့ရှိရင်ပိုကောင်းတယ်လို့ပြောရဲဒီဟာကိုတစ်ခုချင်းစီစားကြည့်မယ်ပြီးလို့ရှိရင် honey နဲ့တို့ပြီးစားကြည့်မယ်အရင်ဆုံး
ဒီကလေဥလိုမျိုးအစိမ့်ကြိုက်တဲ့လူဆိုလို့ရှိရင်ဥထည့်ထားတဲ့အချိုးစားတိုင်းအဆင်ပြေဟန်နီလေးနဲ့တို့ပြီးစားကြည့်ပါမယ်သူပြောမှန်တယ်ပြားရည်နဲ့တော်လိုက်တယ်ပြားရည်နဲ့တို့စားတာပိုကောင်းတယ်နော်အဲ့ဒါတိတ်တော့မကွာဘူးနှစ်ခုလုံးတော့ကောင်းတယ်အဲ့ဆိုတော့ဒီနေ့ရဲ့ recipe ရဲ့ follow the recipe ကတော့ဒီထိပါပဲနောက်ဘက်ဒီမှာဥကဘယ်လိုမျိုးစားလို့ကောင်းတဲ့ဟာလေးရှာပြီးတော့လုပ်စားပြပါဦးမလဲဆိုတော့နောက်ဘက်ဒီမှာစောင့်ကြည့်ပေးကြပါဦးနော်အားလုံးပဲတတာ Don't forget to eat